လာပါခင်ဗျာပရလောကဝိတုဇာလန်ကိုတင်ဆက်ပေးရမချိန်ကြာရလို့လာပါပြီဒီညာတင်ဆက်ပေးမယ့်ဇာလန်လေးကတော့စာရေးသူထီကလေးရဲ့ထူးဆန်းသောမွေကြီးဆွဲဇာလန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်တောင်ကြီးရက်စမှုရဲ့မြောက်ဖက်22မိုင်အကွာဝေးမှာအင်ဒိုမျိုးသစ်ဆိုတာသိရှိနေခဲ့ပါတယ်အင်ဒိုလို့ဆိုတဲ့အတိုင်းပဲအင်မင်တွေထူထပ်စွာနဲ့ပေါရောက်နေပြီးတော့အဲ့ဒီအင်သစ်တွေကလည်းစီဝါဖြင့်ထောက်လို့လျက်ရှိပြီးတော့အစိုးရတစ်တော်ဂျိုးပိုင်းနဲ့ပုတ်ကလေးကလောက်ကန်ကြတဲ့တွေလည်းသိရှိနေခဲ့ပါတယ်အစိုးရပိုင်းတစ်လုံးတွေကိုတော့တစ်တင်ကားပေါ်ကိုခမိကရင်းကြီးတွေနဲ့အတင်ချပြုတ်လို့ပေမဲ့ပုတ်ကလေးကတစ်လုံးတွေကိုတော့တစ်တင်ကားပေါ်ကိုတင်ဆောင်ကြတဲ့ခါမှာအရန်ကိုခက်ခက်ခက်ခဲတင်ဆောင်ရလေရှိတယ်။အန်ရည်ကလည်းအရန်ကိုများပြားလှပါတယ်။ကျွန်တော်ရဲ့မိတ်ဆွေဖြစ်တဲ့ကိုတင်အောင်ကြီးကလည်းရှမ်းပြည်နယ်တောင်ကြီးရဲစောက်မြို့မြောက်ဘက်အင်တော်တွင်မှာတစ်တင်လှုပ်သားဖြစ်သွားရောက်လောက်ကင်ကဲတုန်းကအခုလိုထူးဆန်းတဲ့ဖြစ်ပျက်နဲ့ကြုံတွေ့လာခြင်းဖြစ်ပါတယ်။တစ်လုံးတင်လှုပ်သားအဖွဲ့တစ်ဖွဲ့မှာခေါင်းဆောင်တအုပ်နဲ့လှုပ်သား5ဦးစုစုပေါင်း6ဦးပါဝင်ပြီးတော့6ဘင်းကားတစ်စီးကိုလောက်သား6ဦး9ဦးခန့်တက်လုံးတွေကိုတင်ဆောင်ကြရတယ်။ကားပေါ်ကိုမျောတင်ကြတဲ့ခါမှာလဲအားတွန်ခွန်ဆိုင်အင်းနဲ့အားနဲ့တင်ဆောင်ရခြင်းဖြစ်ပြီးတော့တက်လုံးတင်ကားတွေကိုတန်ရေတွက်နဲ့တင်ဆောင်ရခြင်းဖြစ်ပါတယ်။ကျန်တဲ့တန်လုံးကင်ကြရတဲ့သူတွေဖြစ်တာကြောင့်အဲ့ဒီလူတွေကလည်းလူချမ်းကြီးတွေလိုကြမ်းတမ်းခတ်တံနေလာပြီးအသားရည်တွေကလည်းမဲပြောင်ပြီးတော့ကျွဲပေါက်ကြီးတစ်ကောင်လိုတန်မာထွားကျိုင်းနေပါတယ်။အခုတက်လုံးတင်ဘွဲမှာတင်အောင်ကြီးကအသက်အငယ်ဆုံးနဲ့ခန္ဓာကိုယ်အသေးဆုံးဖြစ်တယ်။ကိုတန်ဝင်းကအခုအဖွဲရဲ့ခေါင်းဆောင်ဖြစ်ပြီးတော့တက်လုံးတင်တဲ့နေရာမှာလည်းအရန်ကိုကြောညင်တယ်လို့အဖွဲသားလေးပေါ်မှာလည်းခေါင်းဆောင်ပိသားဆောင်နဲ့တက်ညာမှုတွေရှိပါတယ်။တင်အောင်ကြီးဘော်ကိုညီအရင်လိုချစ်ခင်နေပြီးတော့တင်အောင်ကြီးကလည်းကိုတန်ဝင်းကိုအကိုရင်းလိုပဲချစ်ခင်နေ။တနေ့မှာတော့ကိုတန်ဝင်းဦးဆောင်တဲ့တက်လုံးတင်ဘွဲကမနက်9နာရီခန့်မှာအင်ဒိုမျိုးတည်ရဲ့မြောက်ဖက်ကိုတက်လုံးများစွာတင်ဆောင်ရတဲ့ထွက်ခွာလာခဲ့ကြတယ်။တက်လုံးတင်ကားကြီးနဲ့ထွက်ခွာလာခဲ့ကြရာတောကလည်းအရန်ကိုနှက်လာပြီးဖြစ်ပါတယ်။ဒါပေမဲ့လည်းတက်လုံးတင်ရမယ့်နေရာစီကိုမရောက်ရှိနိုင်သေးဘူး။အဲ့ဒီဖွဲထဲမှာကိုကျော်ဝင်းဆိုတဲ့လူကပျော့ပျော့နေတတ်ပြီးတော့ရဲစရာတွေကိုလည်းပြောဆိုတတ်တယ်။တက်လုံးတွေများစွာတင်ဆောင်နေခဲ့ရပြီးမောပန့်နေခဲ့ချိန်မှာကိုကျော်ဝင်းကရဲစရာဟာသားတွေကိုပြောဆိုတတ်တာကြောင့်ရေမောလျက်နဲ့ပဲအမောပန်းများစွာပြေပြောက်လို့ရှိတယ်။ဒါကြောင့်ကိုကျော်ဝင်းကလည်းအဲ့ဒီဖွယ်ထဲမှာမရှိမဖြစ်လောက်တာတူဖြစ်ပါတယ်။အခုလေတစ်လုံးတင်ရမယ့်နေရာစီကိုဂါကြီးကအုံတည်နေခဲ့ပြီ။မကြခင်ချိန်တွင်းမှာပဲတစ်လုံးများစွာရှိနေခဲ့တဲ့နေရာစီကိုရောက်ရှိလာပြီးဖြစ်ပါတယ်။ဒီလိုနဲ့တစ်လုံးတင်မဲ့လူတွေလည်းတစ်လုံးတွေကိုဂါဘော်ကမတင်သေးပဲနဲ့နေ့လည်နေ့အကန့်ရှိလာပြီးဖြစ်တာကြောင့်ထမင်းဆိုင်ရန်အတွက်ပြင်ဆင်ခဲ့ကြတယ်။အဲနောက်မှာတော့ကိုကျော်ဝင်းကသူ့ရဲ့ထုံးစံတိုင်းရဲစရာတွေကိုပြောဆိုနေကြရကနေရုတ်တရက်နှစ်တာတွေလည်းပါလာခဲ့တယ်။စိတ်ကြမ်းလူကြမ်းကြီးတွေဖြစ်ပြီးအကြောက်လန့်နဲ့ယုံကြည်ဆိုတာလည်းမရှိဘူး။အဖွဲကောင်းဆောင်ကိုသိန်းဝင်းကလည်းကိုကျော်ဝင်းနဲ့အတူခက်ရိုင်းရိုင်းစကားတွေနဲ့နောက်ပြောင်ပြောဆိုနေခဲ့ကြတယ်။တောက်နေတဲ့မှာတော့စကားတွေများစွာအစစ်မချင်းပြောဆိုခြင်းကတော့ချောက်တက်တယ်ဘေးစိုးတွေနဲ့ကြုံတွေ့ရတက်တယ်လို့ရန်ကုန်သားဖြစ်တဲ့တင်အောင်ကြီးကစာတိုးပေးစာထဲမှာဖတ်ထားပူခဲ့တယ်ဒါကြောင့်မယ်တင်အောင်ကြီးကသူများတွေလိုဆက်မပြောစုရန်တားမြစ်စေခဲ့ပြီးသူကိုယ်တိုင်ကတော့ကားကြီးကောင်းတဲ့ဘေးမှာပြောင်းရွှေ့နေရယူပြီးတော့တရဏကုံသုံးပါးကိုရွတ်ဆုံနေပါတယ်အဲ့ချိန်မှာကိုကျော်ဝင်းရဲ့ထိတ်လန့်တဲ့ကြောင့်អော်ဟစ်လိုက်တဲ့စကားတန်တွေကိုကြားလိုက်ရတယ်မွေမွေမွေးကြီးမွေးဆုတဲ့စကားတန်ကြောင့်ကားဆရာအိုင်မောင်းကလည်းဘာဖြစ်တာလဲဆိုပြီးတော့မေးမြန်းပြီးခေါ်တယ်။ကိုကျော်ဝင်းကတော့ထိတ်လန့်မှုများစွာနဲ့လက်ညှိုးညွှန်ပြတယ်။ကိုကျော်ဝင်းလက်ညှိုးညွှန်ပြရနေရာကိုကားဆရာအိုင်မောင်းကလှမ်းကြည့်လိုက်တဲ့အခါထိတ်လန့်မှုများစွာနဲ့အဖွဲသားတွေအားလုံးကိုကားဘော်ကိုအလှည့်မြန်ပဲတက်ခိုင်းလိုက်ပါတယ်။ပြီးတော့ကားကြီးကိုတဟုံထိုးပဲမောင်းနေတယ်။အချိန်ပြည့်မြဲမောင်းနေလာခဲ့တာကြောင့်တင်အောင်ကြီးနဲ့တူအဖွဲသားတွေလည်းဖျားတနေကြရတယ်။အဲနောက်မှာတော့တစ်စကန်းစီကို
ည9နာရီခန့်မှာပြန်လည်ရောက်ရှိလာခဲ့ပြီးတော့တက်လုံးတင်ရန်တောကြီးတွင်းကိုထွက်ခွာသွားခဲ့တဲ့တယောင်ကြီးတို့ရဲ့တက်လုံးကတက်လုံးတစ်လုံးမှမတင်ဆောင်နိုင်ခဲ့ဘူးတက်စကန်တွင်းကိုပြန်လည်ရောက်ရှိလာခဲ့တာနဲ့တင်းဝင်းတဲ့အဖွဲ့သားတွေကမိုးကြီးတကောင်ကိုတွေ့ရှိလာခဲ့တာကြောင့်ပြန်လည်ပြေးလာခဲ့ရတယ်လို့တယောက်တစ်ပေါက်နဲ့ပြောဆိုခဲ့ကြတယ်ဒါပေမဲ့လည်းတယောင်ကြီးကတော့မိုးကြီးကိုမြင်တွေ့ပြီးအပြေးပြန်လာခဲ့ရတဲ့အဖွဲ့သားတွေတွေ့မှာသူလည်းတဦးတပါဝင်ဖြစ်ပြီးတော့စကန်းကိုပြန်ရောက်တဲ့ခါမှာတော့တခြားအဖွဲ့သားတွေနဲ့မတူဘဲနဲ့ကြောင်တောင်နဲ့သာငင်သက်နေခဲ့တယ်သူကဘာမှမသိတယ်လို့ပုံစံနဲ့ဖြစ်နေတာဒီလိုနဲ့ဖွဲ့သားတွေအားလုံးထမင်းစားပြီးတဲ့ည7နာရီခွဲကမှတယောင်ကြီးတယောက်အဖွဲ့ကားဆောင်ကိုသိန်းဝင်းရဲ့နားကိုတောက်ရောက်ခဲ့တယ်အဲ့ဒီခါမှာကိုသိန်းဝင်းကလည်းလာငါကြီးထိုင်ကွာဒီနေ့တော့မင်းတော်တော်လေးကိုလန့်သွားတယ်နဲ့တည်းနေလေလန့်လဲလန့်ညင်စရာပဲညီမပြောနဲ့ကွာအကိုတို့တော်တော်တော်လေးကိုလန့်သွားခဲ့ရတာဟုတ်တယ်ကိုကြီးကျွန်တော်လည်းအခုအဲ့ဒီမိုးကြီးကြောင့်ကိုလာမေးတာဒါနဲ့အကိုတို့မိုးကြီးဆိုတာကိုတကယ်ပဲတွေ့ခဲ့ကြတာလားတယောင်ကြီးရဲ့အမေစကားကြောင့်ကိုသိန်းဝင်လဲတယောင်ကြီးကိုမျက်လုံးပြုတ်မျက်ဆံပြုတ်နဲ့ကြည့်လိုက်မိတယ်ဟင်ဘလို့ငါတို့တွေ့ခဲ့တဲ့မိုးကြီးကိုမင်းတကယ်မမြင်တာလားမမြင်ဘူးလေကိုအကိုတို့ကားဆရာကိုလက်ညှိုးထိုးပြတော့ကကျွန်တော်လည်းကြည့်လိုက်တာပဲဒါပေမဲ့ဘာမှမတွေ့ဘူးမိုးကြီးကဘလောက်တောင်မှကြည့်လို့လဲဟေးအဲ့လိုပြောဆိုခဲ့တဲ့တင်အောင်ကြီးရဲ့ပြောစကားတွေကြောင့်ကိုသိန်းဝင်လည်းမျက်မှောင်ကိုကြုတ်မိလိုက်ပြီးတော့အခုလိုပြောဆိုတယ်ဟာဘဲနဲ့မေးလိုက်တာလဲကွာငါတက်တက်ဒီလောက်ကြီးတဲ့မွေမျိုးတစ်ခါမှမမြင်ခဲ့ဘူးကွာလုံးပကလူတပွေးကြော်ကြော်လောက်ရှိတယ်ပပင်းထောင်လာတာစကော၃ချက်၄ချက်လောက်တော့ရှိလိမ့်မယ်ပပင်းထောင်ပြီးတော့ငါတို့အဖွဲကိုကြည့်နေတာမျက်လုံးကြီးတွေကိုရဲနေတာပဲကွာငါတို့တခုကန်ကောင်းသွားတာကကားကတောင်ပေါ်ကမွေကတောင်ခပန်းကြမှာချေချင်သားဆိုရင်တော့ငါတို့လွတ်လန်းမရှိဘူးကွာဒါနဲ့နေပါဦးငါတို့တက်ဖွဲသားလုံးမြင်ရတဲ့ဒီမွေကြီးကိုမင်းကမမြင်ရဘူးဆိုတော့ဘလို့ပြောရမလဲကားပေါ်မှာငါတို့ဖွဲ့ရဲ့ကားဆရာအိုင်မောင်းရဲ့စပရာရဲ့ပါရင်ရှိအောင်ရှိတယ်မင်းတယောက်တည်းမမြင်ရဘူးဆိုတော့အကုန်မှတ်မိလားကားပေါ်မှာအယုတ်တာနတ်တာတွေပြောဆိုနေတာကျွန်တော်တော့မပြောဖို့အတွက်တားသေးတယ်လေအေးမှတ်မိတယ်လေဟုတ်တယ်လေကျွန်တော်လဲအကိုတို့ကိုပြောလို့မရတာနဲ့ဟိုဘက်မှာသွားထိုင်ပြီးတော့တရံတကုံဂုံရွတ်နေတာကိုကျော်ဝင်းကမွေးမွေးလို့អော်လို့အကိုတို့ကြည့်တဲ့ဘက်ကိုကျွန်တော်လဲကြည့်တယ်ဒါပေမဲ့ဘာဆိုဘာမှမတွေ့ခဲ့ရဘူးကျွန်တော်ထင်တာကတော့အကိုတို့အဖွဲ့တော်တဲ့မှာစကားတွေကိုမစင်မချင်းပြောလို့တော်ချောက်တာပဲလို့ထင်နေအင်းကွာမင်းပြောတာလည်းဖြစ်နိုင်တယ်ငါတို့မွေးကြီးကိုတွေ့ပြီးတော့ကြောက်ကြောက်လန့်လန့်နဲ့ဖြစ်နေတဲ့တုန်းကမင်းကိုကြည့်ရတာဘာမှမဖြစ်တယ်လို့နဲ့ကြောင်တောင်တောင်လုပ်နေတာဟုတ်ပြီငါသိတယ်တောထဲထဲမှာစကားတွေကိုစင်စင်ချင်းပြောတာအကောင်းဆုံးပဲအဖွဲသားတွေအားလုံးကိုလည်းပြောထားရအောင်ပဲနောက်ဆိုရင်တောထဲမှာစင်စင်ချင်းချင်းပြောဖို့အခုတော့ဘန်အန်နေရမှမပေးပဲအခုလိုပြန်ပြီးတော့ရောက်လာနိုင်တာကိုပဲကျေးဇူးတင်အောင်ပဲမောင်ကြီးမင်းအောင်တယောက်တစ်ဖက်ရွာကကျောင်းနေပဲတငငချင်းဖြစ်သူဆုံးသွားလို့မိမိရွာကတငငချင်းတချို့နဲ့တူထွက်လာခဲ့တယ်။မင်းအောင်နဲ့တိတ်ဆုံးသွားတဲ့သူကငယ်စဉ်ကတည်းကကျောင်းနေပဲဖြစ်ပြီးအခုလိုတိတ်ဆုံးတဲ့အထိမြို့ကျောင်းမှာအတူတက်ခဲ့တဲ့ငယ်ပေါင်းတငငချင်းတွေဖြစ်ပါတယ်။ရွာချင်းကမဝေးပေမဲ့နှီးလုံးတာတော့မဟုတ်ဘူး။ရွာနေရွာကျမှာညောင်မင်းလမ်းခွဲဆိုပြီးတော့လူတိများတဲ့လေးပွင့်ဆိုင်လမ်းမကြီးရှိပြီးကြီးမားတဲ့ညောင်မင်းကြီးတစ်ပင်လည်းရှိတယ်။အဲ့ဒီညောင်မင်းကြီးအောက်ကိုမင်းအောင်တို့ရောက်လာတော့ညောင်မင်းကြီးပေါ်ကညောင်ကိုင်းတစ်ကိုင်းကထူးခြားစွာလှုပ်ရမ်းနေတာကိုတွေ့မြင်လိုက်ရတယ်တယောက်နဲ့တယောက်အချက်ပေးတယ်လို့မျက်နှာထားနဲ့ပဲလေးမတိုက်ပဲလှုပ်ရမ်းနေတဲ့ညောင်ကိုင်းကြီးကိုအံ့ဩစွာနဲ့မော်ကြည့်လိုက်ကြတယ်ဒါအသိပေးတာပဲဆိုတဲ့အတွင်းနဲ့ကြောက်စိတ်နဲ့နေစီဝင်ကြပြီမဲ့မနက်ခင်းပိုင်းလေးဖြစ်လူလဲများတာမို့လို့အင်ဒရီပြက်လောက်တဲ့အထိကြောက်ရွံ့ခြင်းမရှိကြဘူးဒါပေမဲ့စိတ်ထဲမှာတော့အန္တရာယ်ကင်းတရားစာတွေကိုရုတ်ဖတ်နေမိကြတယ်။တိတ်ဆုံးသွားတဲ့တငယ်ချင်းဖြစ်သူရဲ့ရွာကိုရောက်တော့
မနဲ့ဆယ်နိုင်ကြောကြောတာရှိပါသေးတယ်။တိဆုံသူရဲ့မိဘတွေကလည်းတားဖြစ်သူရဲ့တငယ်ချင်းတွေလာတာမြင်တော့ပို့ပြီးတော့ဝမ်းနဲ့မိကြတယ်။ငိုကြွေးတန်တွေကပို့ပြီးတော့ကြေလောင်စွာထွက်ပေါ်လာခဲ့ပါတယ်။မင်းအောင်ကတိဆုံနေတဲ့တငယ်ချင်းဖြစ်သူရဲ့ရုပ်အလောင်းကိုကြည့်ပြီးခြေကွဲဝမ်းနဲ့စွာနဲ့ပဲငိုကြွေးနေမိပါတယ်။တေချင်းတရားကငဲတာကြီးတယ်မထားဘူးလေ။အချိန်ပြည့်တားကောင်ရဲ့လက်ကိုဆောင်းဆိုင်နေတဲ့ကြားတကောင်လိုပဲမိမိရဲ့နာမှာအမြဲတမ်းရှိနေတယ်။ဒါကိုတေဆုံသူကသိနိုင်မလားဆိုတာမပြောတတ်ဘူး။မင်းအောင်တယောက်မိမိရဲ့ပခုံးကိုတစုံတယောက်လာကင်လို့မောကြည့်မိတဲ့အခါတေဆုံသူရဲ့ဖခင်ဦးမျိုးဆန်ဖြစ်နေတယ်။မင်းအောင်လည်းစီးကြနေတဲ့မျက်ရည်တွေကိုတုပ်လိုက်ပြီးတော့သူ့ဘလို့ဖြစ်တာလဲအိုကြီး။တုံရင်နေတဲ့တန်နဲ့မိလိုက်ပါတယ်။ဦးမျိုးဆန်ကဒေါသဒေါသကြောင့်မကွာမနေ့ကလေဦးကြီးကလည်းမရှိဘူးအမေဖြစ်သူနဲ့စကားများပြီးတော့အမဖြစ်သူနဲ့ရန်ဖြစ်ကြတယ်တဲ့အကြောင်းကတော့ထွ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 မဟုတ်ပါဘူးကွာမြို့เจ้าကပြန်ရောက်ပြီဆိုကြတဲ့ကအရက်ပဲတောက်နေတာမနေ့ကလည်းတနေ့ကိုထမင်းမစားဘဲနဲ့အရက်တွေပဲတောက်နေလို့အမေဖြစ်သူကတာတာအဲ့ဒီမှာရန်ပြန်တွေ့တာအဲ့တော့အမဖြစ်သူကဝင်ပါရင်းနဲ့ရန်ဖြစ်ကြတာရန်ဖြစ်ပြီးတော့မုံမူယူယူနဲ့ပဲဆိုင်ကယ်ဆွဲထုတ်ပြီးတော့မောင်းထွက်သွားတာ။ဦးမျိုးဆန်ကစကားကိုစက်မပြောနိုင်ပဲခဏငြိမ်သွားတယ်။မင်းအောင်လည်းဦးမျိုးဆန်ပြောမဲ့စကားကိုစောင့်ရင်းနဲ့အလောင်းကိုစိုက်ကြည့်နေမိတယ်။အလောင်းရဲ့ခေါင်းကဆိုင်ကယ်တိုက်ထားတဲ့အချိန်ကြောင့်တချမ်းပိတ်နေခြင်းကိုသတိပြုမိသွားတယ်။မင်းအောင်ကအလောင်းရဲ့ဥကောင်းကိုလက်နဲ့ကပ်ပြီးထိချကြည့်တယ်။အဲ့ဒါနဲ့အချိန်နဲ့ဝင်လာတဲ့ကားရဲ့အရှိမှန်နဲ့ရိုက်မိတာအမမောင်လေးဖြစ်ကစိုးပါတယ်ကွယ်မင်းအောင်လေသူ့အမဖြစ်သူရဲ့စကားကိုကြားတဲ့ခါမှာတော့အတော်လေးကိုစိတ်မကောင်းဖြစ်သွားတယ်တကယ်ဆိုတေဆုံသူကအရက်ကိုကြိုက်နှစ်တက်သူမဟုတ်ဘူးသူ့ဘာကြောင့်တောက်တယ်ဆိုတာဘသူမှသိပုံမပေါ်လို့မင်းရင်လည်းမကောင်းဘူးလေအဲ့ဒါတွေအကုန်လုံးကဒေါ်လေးအပြစ်တွေပါကွယ်ဒေါ်လေးလို့လိုက်လို့ဖြစ်ရတာငါတို့ဟုတ်အမေရဲ့အမေအပြစ်မဟုတ်ပါဘူးမောင်လေးကဆိုတာအမေရဲ့တာကိုကဆိုတာအမေရဲ့တာမင်းနဲ့ရောက်တယောက်ကိုတယောက်ဖက်ပြီးငုံနေပါတယ်သူတို့ရဲ့တန်ကိုကြာပြီးတော့လာတဲ့လူအလုံးကလည်းတပြိုင်တည်းငုံချလိုက်တယ်မင်းအောင်နောက်ကျောဘက်ကခေါ်တန်ကိုငုံတန်တွေကြားကနေကြားလိုက်ရတာကြောင့်အတန်လာရကိုလှည့်ကြည့်မိလိုက်တယ်ရွာเจ้าမှာအတူတူနေခဲ့ရတဲ့မိုးစော်နဲ့ကြော်ထူတို့တငယ်ချင်းနှစ်ယောက်ဖြစ်ပြီးတော့တေဆုံးသူရဲ့အင်ဂျင်ကတ်တွေဖြစ်ပါလေ။အင်ခဏလိုက်ခဲအောင်ကွာ။စကားလေးပါလေပြောရအောင်။ဦးကြီးမျိုးကျွန်တော်တို့မင်းအောင်ကိုအင်ခဏခေါ်သွားမယ်နော်။မိုးစော်ကမင်းအောင်ကိုခေါ်သွားတယ်လို့ကြော်ထုတ်ကဦးမျိုးဆန်းထံမှာခွင့်တောင်းလိုက်တယ်။တေဆုံသူကငယ်သေးတာမို့လို့ရွာထဲကလူတွေပြင်တခြားရွာကအစ်တွေပါလာပြီးတော့လူအများများတယ်။မင်းအောင်လည်းမိုးစော်ခေါ်သွားတာကိုနိုင်ကနေစိတ်ထဲကနေတစ်ခွက်ကိုတွေးမိတယ်။တကယ်ဆိုဒီလိုချင်းကသူတို့အိမ်ကိုခေါ်ဖို့မသိဘူးအကြောင်းတစ်ခုတော့ရှိမယ်လို့တွေးနေမိုးစော်ရဲ့အိမ်ကိုရောက်လာခဲ့ပါတယ်ထိုင်အောင်ကွာမင်းတရာကိုရောက်နေတာငါတို့တော့မသိလိုက်ဘူးငါတို့လည်းတေသွားတဲ့စမ်းမောင်အတွက်တကယ်စိတ်မကောင်းဘူးကွာဟုတ်တယ်ကွာဒီကောင်ကသူ့အိမ်မှာตาဆိုတာပေါ်တာပေါ်မှာတော့အရန်ကိုကောင်းတယ်တစ်ဖက်ငါငိုတန်တွေကလည်းမင်းအောင်ရဲ့နားထဲမှာပြည့်တင်ထနေပါလေမိုးစော်နဲ့ကြော်ထူးပြောနေတဲ့စကားတွေကိုမကြားတစ်ချက်ကြားတစ်ချက်ဖြစ်နေတယ်မင်းအောင်ဘာလဲမိုးစော်ငါတို့တငယ်ချင်းတွေထဲမှာဆမ်းမောင်ကမင်းကိုအခင်ဆုံးဆိုတာမင်းသိလားသူ့မင်းကိုဒီစာရွက်လေးပေးသွားတယ်ပေးပြအောင်ပေးလိုက်ပါလို့လဲမှတ်သွားသေးတယ်ကွာမိုးစော်ကပြောပြတာနဲ့အိတ်ကတ်ထဲကတွေးစွန်းနေတဲ့စာရွက်ခေါက်လေးတစ်ခုကိုထုတ်ပေးတယ်ပြီးတော့မှပြီးတော့သူလာမပေးနိုင်တော့လို့သူတောင်းမှမာတယ်တဲ့နောက်တစ်ခုကမင်းအောင်ကမိုးစော်ပြတဲ့စာရွက်လေးကိုဖွင့်လို့လုပ်ပြီးတော့မိုးစော်ပြောတဲ့စကားကိုတော့နားမထောင်မနဲ့ဖွင့်မို့ကြိုးစားတယ်မဖက်နဲ့ကွာမဖက်နဲ့အောင်မင်းအောင်စကားမပြောဘဲနဲ့ငိမ့်မီးနားထောင်နေတဲ့ကြော်ထုတ်ရဲ့အလက်နဲ့ကြတားလိုက်တဲ့တညာမင်းအောင်ကပါဇက်အဟောင်းသားနဲ့ပဲကြောင်ကြောင်ကြီးကြည့်နေမိတယ်မင်းအောင်ငါအခုလိုတားလိုက်လို့မင်းအံ့ဩနေလားမအံ့ဩနဲ့ကွာ
အခုလိုတာဖို့အတွက်သူ့တေချာမှားထားတာကွာဘသူကမှားတာလဲလမ်းကျော်သူမပွင့်တပွင့်လေတဲ့နဲ့မင်းအောင်ရဲ့မိကိုမိုးစောကဝင်ပြီးတော့မင်းအချောင်းကိုတိတယ်လို့ဘသူရှိဦးမှာလဲကွာစမ်းမောင်ပဲပေါ့ကွာဘာစမ်းမောင်ကတားထတာဟုတ်လားဟုတ်တယ်ကွာသူကတိမ်မာကိုကြိုသိနေတယ်လို့ပဲပြီးတော့သူ့ပုံစံကြည့်ရတာမင်းစီကိုတွားပြီးတော့ဒီဆော်ဖက်ကိုပေးချင်နေတာဖြစ်မယ်မင်းအောင်ကအံ့ဩသွားပြီးတော့မျက်လုံးပြူပြီးနားထောင်နေကနေရှင်ထဲမှာတုံတုံနဲ့ခုံနေပါတယ်မင်းအောင်ရေအလောင်းတွားဖို့အတွက်လူစုခိုင်းနေပြီးပြန်လာခဲ့တော့ဟိတဖက်အိမ်ဝါကတန်ကြောင့်မင်းအောင်လည်းတတိဝင်လာပြီးတော့စာရွက်လေးကိုတေချာခောက်ပြီးအိတ်ကတ်ထဲပြန်ထည့်ကတဖက်အိမ်ကိုကူးသွားတယ်ရွာရဲ့တလေးထုံနှံရအခုလိုရုတ်တရက်တေးဆုံးနဲ့အစိမ့်တရက်လောင်းကိုမြေချလည်းမရှိဘူးမိတကြုပ်ပြီးမှသာကြမ်းတဲ့အရိုးပြကိုမြေမြှုပ်ပြီးကိုသွင်းမိထားတယ်နေ့လယ်မောလွဲ့နှစ်နာရီချိန်မှာတော့အလောင်းကိုတင်းကျိုင်းကိုပို့ဆောင်ပြီးအရန်နှင်းလောက်ထားတဲ့ထဲမုံကြီးပေါ်ကိုတင်လိုက်တယ်ဆောင်းပါးပါးတစ်ထည့်ကိုလယ်ဘင်းထိအုပ်ထားပြီးတော့မတိမသာပြင်နေတဲ့ခေါင်းတစ်ချမ်းနဲ့မချခင်မှာမိရှုတော့မဲ့ထဲမုံပေါ်မှာနှိမ့်ချိတ်စွာအိမ်မောကျနေတဲ့လူတယောက်ကိုမြင်နေရတဲ့မြင်ကွင်းကြောင့်မြင်ရသူပေါင်းရရင်ထဲမှာစုံနေပြီးတော့ငိုကြွေးတန်တွေကတင်ញိုင်းကုန်းမြေတစ်ခုလုံးကိုဖုံးအုပ်သွားပါတယ်မိခင်ဖြစ်သူမှာတော့ตาဖြစ်သူရဲ့လောင်းကိုကြည့်ပြီးအယူမကြီးတယောက်လိုအော်ဟင်ငိုကြွေးနေရှာတယ်ကျောင်းနေဘက်တငယ်ချင်းတွေနဲ့ဆရာဆရာမတွေကလည်းစမ်းမောင်ရဲ့ရုပ်ကလေးကိုကြည့်ပြီးပြောမပြတတ်တဲ့ခံစားမှုတွေနဲ့ငိုကြွေးနေကြပြန်တယ်တိတ်မကြခင်မှာပဲလောင်းကိုမိစတယ်မရှိပါれသူစန္နာကမိကတမ်းမဆွဲပဲနဲ့တရားရောက်ကလာပြီးနှိမ်သက်နေတယ်လို့မကြခဏသေးသွားလေရှိတယ်နောက်မှာတော့အလောင်းမော်ရေနေစင်းနဲ့တက်စီတွေလောင်းမိမိလျှော့တယ်ဒါပေမဲ့ထင်းတွေသာလောင်းပြီးတော့အလောင်းကိုမိမကုတ်ဘူးတီးဖြစ်တဲ့ကြောင့်ရွာတွေကလူကြီးတို့ရောက်လာပြီးတော့ရွာနဲ့အမိန်ပြန်ကြတယ်ဒါပေမဲ့မရဘူးမြို့เจ้าကအတန်းပိုင်ဆရာမလည်းရောက်နေတာမို့လို့တေဆုံးနေတယ်အလောင်းပိုင်ရှင်ကကြောင်းနဲ့လည်းမတက်ဆိုင်တော့ကြောင်းအမိန်ထက်ပြန်နေ။ဒါပေမဲ့မိကအလောင်းကိုမကူသေးဘူး။ထင်းတချို့ကသာလောင်းနေတယ်။အဲ့ချိန်ကျမှတေဆုံးသူရဲ့ဖေကမင်းအောင်ကိုလှမ်းခေါ်ပြီးတော့လေတန်ခတ်အောင်နဲ့ပဲ။ငါတို့မင်းကိုပေးခိုင်းတဲ့ဆာရွက်ရောက်ပြီလား။ရရင်ဟိုဘာနာမှာအမြန်တော့ဖက်ကွာ။ကြည်ကွာ။ထူးလို့ထူးညာပါ။မင်းအောင်ကလူအုပ်ရဲ့ခံလန်းတဲ့နေရာထိသွားပြီးတော့ဆာရွက်ခေါက်လေးကိုအိတ်ကတည်းကထုတ်ကြည့်လိုက်တယ်။စာကအတော့ကိုရှိပါတယ်။တို့မင်းအောင်ငါမင်းကိုတောင်းပန်ခဲ့ပါလေကွာ။ငါတေးရတော့မတငချင်းငါဘယ်နည်းတေးရမယ်ဆိုတာမသိပေမဲ့ငါတေးကတော့နင်းနေပြီ။ငါကုံကတိတ်တယ်။ငါမတေးခင်မှာဒီစာကိုရေးခဲ့တယ်။ငါလာပေးနိုင်လဲပေးမယ်။မပေးနိုင်တော့ရင်လည်းတခြားသူနဲ့ပေးခိုင်းခဲ့မယ်။ဒါပေမဲ့ဒီစာရက်ကိုငါကျင်းစာတိုက်ခဲ့မယ်။တိတ်မတိတ်တော့မသိဘူးကွာ။ယူတယ်ပဲပြောပြောကြောင်နေပဲပြောပြောပါတငချင်းလွန်ခဲ့တဲ့နှစ်နှစ်လောက်ကကျောင်းဆောင်ဘောကခုံချပြီးကိုယ့်ကိုယ်ကိုတက်တည်သွားတဲ့မင်းရဲ့ခြေဆောင်လေးနှင်းနှင်းခိုင်ကုန်မင်းမှတ်မိမှာပါမင်းလိုက်ပိုးနေကနေငါကားကြိုက်တယ်ပြောတော့မင်းနောက်ဆုတ်ပေးခဲ့တယ်မင်းပြောတော့အပြော်ပါဆိုရုပ်လာလို့လိုက်နေတာပါဆိုကွာအဲ့လိုမင်းပြောတဲ့စကားဒါကိုယုံစားပြီးတော့ငါသူ့ကိုလိုက်ပြောခဲ့တာငါမှာတော့နှင်းနှင်းစီကအဖြေလိုချင်လို့ကျိုးစားလိုက်ရတာသူကတော့မင်းမှမဲမဲအပြောင်းလဲရှာဘူးကွာမင်းကလည်းစက်မလိုက်ဘူးငါကလည်းတုံမတူနောက်တော့ငါမင်းကိုမနာလို့ဖြစ်လာတယ်မင်းကတော့ဘယ်သိမလဲကွာငါတို့အဆင်ပြေတယ်ပဲထင်နေမှာတကယ်တော့မပြေဘူးကွာမင်းထင်တယ်လို့မဟုတ်ဘူးဒါပေမဲ့အချိန်တွေကြာလာတော့သူစိတ်ပြောင်းလာတယ်ငါ့ကိုတော်တော်လေးအခွင့်ရေးပေးလာတယ်မင်းအကြောင်းလည်းသိမပြောတော့ဘူးငါပြောလိုက်တာကွာငါပြောခဲ့တာဒါပေမဲ့ငါအပြော်တွေကတိတ်မကြလိုက်ပါဘူးကွာပျက်စီးသွားခဲ့တယ်အဲ့နေ့ကငါပန်းချန်တဲ့ကိုလမ်းလျှောက်ဖို့ထွက်လာတဲ့နေ့ငါစိတ်ကူထဲမှာနှစ်ယောက်တွဲသွားတဲ့လမ်းကလေးတွေ့ရရင်တော့စိတ်ကူလေးတွေရင်ခုံတန်းတွေမြင်ရရင်နှင်းနှင်းနဲ့တာအတူတူထိုင်လိုက်ရရင်ဆိုတဲ့အတွေ့ကငါခေါင်းထဲမှာအမြဲတမ်းနေရယူထားတာဒါပေမဲ့အဲ့ဒီနေ့လိုစိတ်ကူရင်တွေလို့ကောင်းနေတော့မှာပဲတက်ပိတပင်ရဲ့နောက်ကဲကရေစံတက်တက်လေးကိုကြားလိုက်ရတယ်ငါမှတ်မိတာပေါ့ကွာအဲ့ဒါနင်းနင်းရတန်း
တက်ဆက်ထဲကြတာကငါအမြဲတမ်းအရှုံးပေးနေရတယ်မင်းငါလေငါရဲ့နာနဲ့ဖက်ကိုမယုံမှိဘူးကွာဒါပေမဲ့ငါမယုံမဖြစ်ယုံလိုက်ရတာကတယောက်ကိုတယောက်ဖတ်တွေ့ပြီးမုံမမြင်လေမမြင်နဲ့ချစ်နေကြတယ်မင်းတို့နှစ်ယောက်ဟုတ်တယ်ငါမျက်စိနဲ့တက်အမြင်တာမင်းစဉ်းစားကြည့်ကွာငါနေရာမှာမင်းဆိုရင်ဘယ်လိုဖြစ်နေမလဲငါလဲစိတ်ညစ်ညစ်နဲ့ပန်းညံမေကဆိုင်တဆိုင်မှာအရက်ဝင်တော့တယ်မူလဲမူတယ်မင်းပေါ်မှာလဲစိတ်ကနာနေတော့ငါငိုပြီးတော့အဆောင်ကိုမှောင်စားပြုတ်ချိန်မှာပြန်ရောက်လာတယ်အဆောင်ကိုရောက်တော့မင်းရဲ့ချစ်ဆုံးကြီးနှင်းနှင်းနဲ့တိုးတယ်ဒါနဲ့သူကပဲငါ့ကိုကိုဆန်းမောင်ကြီးပြန်လာပြီလားတဲ့ငါလဲအံ့ဩသွားတယ်ကွာသူ့ဘာကိုမေးတာလဲပေါ့နောက်မှသတိရတာကမင်းနဲ့ငါကိစ္စတစ်ခုနဲ့အပြင်သွားဖို့ချိန်ထားတယ်မဟုတ်လားငါကရက်ဆိုင်မှာတနေ့လုံးရောက်နေတာမင်းငါ့ကိုပဲတွေးပါမလဲပါငါလဲနှင်းနှင်းကိုကြည့်ပြီးငါ့ကိုလိန်ရက်လိချင်းနှစ်ယောက်ပေါင်းပြီးညာရက်လိချင်းဆိုပြီးတော့စိတ်ထဲကပြောမိတယ်အဲ့ဒီမှာငါမလုတ်တက်မလုတ်ထိုက်တာကိုစပြီးတော့လှုပ်လိုက်မိတယ်အဲ့ဒါကတော့နှင်းဟိုဟိုလေးဟိုကောင်မင်းအောင်နှင်းနှင်းကိုဘာပြောစရာရှိလဲမသိဘူးကိုနဲ့ယောက်ျားလေးဆောင်ထဲမှာဆောင်ခိုင်းတာတယ်အခုလိုဆောင်ခိုင်းတာကိုတမျိုးမမြင်ဘူးလေမှားထားတယ်သူကတော့မလာသေးဘူးထင်တယ်။အဲ့လိုပြောပြီးတော့ငါလိန်လိုက်တယ်။နင်းနင်းကတော့ငါလိန်မှန်းမသိပေမဲ့လိုက်ချင်မွန်ပေါ့ဘူးကွ။ငါကလည်းမှုနေတာ။ဒါပေမဲ့သူ့ဘသူမှမရေမိအောင်တော့လိုက်လာခဲ့တယ်။မဆာကတော့အခန်းထဲကိုရောက်ရင်မင်းနဲ့တွေ့မယ်။ပြဿနာတွေဖြစ်မယ်။ငါစိတ်ကူထားတာ။ဒါပေမဲ့အခန်းထဲမှာမင်းလည်းမရှိဘူးလေ။ငါလည်းဘာလုပ်ရမှမသိဘူး။စောင့်နေုံပဲဆိုပြီးတော့ထိုင်ကုန်ပေါ်ကိုထိုင်ချလိုက်တယ်။ဖြစ်ချင်တော့မိုးနေတဲ့အချိန်နဲ့ထိုင်ကုံမောင်မရောက်ခင်မှာပဲငါလဲကျသွားတယ်တူတူပြောရရင်တော့ကွာသူ့လာထုပေးတယ်ငါသူ့ရဲ့ထိတွေ့ကိုပထမအဦးဆုံးချိန်ခံစားရပြီးတော့ငါစိတ်တွေဖောက်ပြန်လာတယ်ငါသူ့ဘောမှာမှားသွားခဲ့တယ်ကွာသူကမင်းကိုဘာမှမပြောဘူးမှားသွားတယ်ငါကလည်းဘာမှမဖြစ်ခဲ့တယ်လို့ပဲနေပါတဲ့အဲ့ဒါငါကိုချစ်လို့မဟုတ်ဘူးကွာမင်းစိတ်မကောင်းဖြစ်မှကြောက်လို့တယ်လေအဲ့ကြမှာငါမှန်းမှန်းသိတာနောက်တော့သူထွက်ပြေးသွားတယ်ခဏကြာတော့မင်းရောက်လာတယ်မင်းကတော့ပျော်ရွှင်နေတယ်ငါကတော့မင်းပုံမှာမှားပြီဆိုပြီးတော့အားနာနေမိတာဒါပေမဲ့နှင်းနှင်းပြောတယ်လို့ပဲငါဘာမှမဖြစ်တယ်လို့နေခဲ့မိတယ်နောက်တစ်ပတ်ကြာတော့နှင်းနှင်းကြောင်းကြီးပေါ်ကနေခုံချပြီးတက်တည်သွားတယ်တဲ့ငါအရန်ထိတ်လန့်သွားတယ်ဒါပေမဲ့ငါတာဝန်ချေပြီဆိုတဲ့သိနဲ့နည်းနည်းလေးဖြေတာမိတယ်မင်းကတော့ငါ့ကိုရမှာအမင်းလိုလိုငိုနေမယ်ဆိုတာဒီပြန်လာမှငါသိခဲ့ရတာငါတို့တွေကိုရရွာကိုပြင်ရောက်ပြီးတပတ်လောက်ကြာတော့ငါစီကိုမျိုးကနေစားတဆောင်ရောက်လာတယ်ရေးတဲ့သူကနှင်းနှင်းခိုင်မင်းရောက်တယောက်စားဖက်နေနဲ့မျက်ရည်တွေကျလာတယ်ဒါပေမဲ့စားကမဆုံးသေးဘူးကင်ထားရဲ့လက်တွေကတဆတ်ဆတ်တုံနေပြီးတော့စားကိုဆုံးအောင်ကြိုးစားပြီးဖက်လိုက်တယ်နှင်းနှင်းခိုင်ရဲ့လက်ရည်ကိုငါမြင်ုံနဲ့တည်တယ်ကွာဒါသူ့မတည်ခင်ကရေးထားပြီးသူ့တင်ငချင်းတယောက်ယောက်စီကအဆင့်ပို့ပေးတာဖြစ်လိမ့်မယ်သူ့စာကမများပါဘူးကွာတုံချောင်းနေပါစမ်းမောင်မသားကောင်းငါချိန်စာတိုက်ခဲ့မယ်နင့်လက်ထဲကိုဒီစာရောက်တဲ့နေ့ကစပြီးနင်းလဲငါလိုအသေးဆုံးနဲ့တည်ရမယ်ငါဘွားကိုဖျက်ဆီးပြီးငါချစ်ခဲ့တဲ့သူနဲ့ခွဲခဲ့တဲ့နင်းလဲဘဝအဆက်ဆက်ချစ်တဲ့သူနဲ့ခွဲရပြီးတော့တော့ကများစီရမယ်စမ်းမောင်ငါစာရွက်ကိုဖတ်ပြီးတော့သွေးဥတူတဲ့နဲ့အစာဖြောက်လိုက်တယ်။ငါအဲ့ဒီစာဖတ်ပြီးနောက်ပိုင်းငါစိတ်တွေမငြိမ်တော့ဘူးကွာ။အိမ်မက်တွေညတိုင်းမက်ပြီးတော့မတ်တာကလည်းနှင်းနှင်းခိုင်ကငါ့ကိုလိုက်လိုက်ပြီးတတ်နေတယ်လို့ပဲမတ်တာ။သူ့အကြည့်တွေကအရန်ကိုကြောက်ဖို့ကောင်းလာတယ်။ငါ့ကိုတွေ့ရင်လည်းအစိမ့်လိုက်ဝါးစားမရုပ်ကြီးကွာ။ငါအရန်ကိုတွေ့ပြက်လာတယ်။ငါတခုခုဆိုဒေါသတွေအရင်လုံးမထိနိုင်တော့ဘူး။နောက်တော့ငါတိလိုက်တာကငါတေးရတော့မယ်ဆိုတာပဲသူ့ရဲ့ချိန်စာစုသလိုငါလည်းငါကုံကချိန်စာတိုက်ခဲ့မယ်ငါရဲ့ချိန်စာကငါတေးသွားတဲ့ခါမင်းရောက်လာရမယ်တကယ်လို့မင်းရောက်မလာရင်ငါကိုခွင့်မလွှတ်ရင်ငါဖြစ်လျာဘွားမှာအသေးဆုံးနဲ့သာတေးရပါစေကွာမင်းရောက်လာရင်ငါအလောင်းကမင်းခွင့်လွှတ်တယ်မပြောမချင်းမင်းမြှောက်ရင်ပြန်ပေါ်မယ်မင်းတကြွရင်မင်းမလောင်စေရဘူးဒီချိန်စာကအမှန်တကယ်ထိရောက်ပါကငါတည်ပြီးတော့
တုတ်တန်ရောက်မှသာဒီစာကိုမြင်ရပါစေတာငါနှုတ်ဆက်ခဲ့ပါတယ်ကွာအတင်းအကျပ်ခွင့်လွှတ်ခိုင်တာမဟုတ်ပေမဲ့မင်းငါကိုခွင့်လွှတ်မယ်လို့ချုံကြည့်ပါတယ်တကယ်ချင်းစမ်းပါစာကဆုံးသွားပြီမင်းရောက်တရားစိတ်မကောင်းကြီးစွာနေပဲကြလာတဲ့မျက်ရည်ကိုတုတ်ရင်နဲ့အန်ကိုတင်းကျိတ်စွာကြိတ်နေမိတယ်သူတတိယလို့အလောင်းကိုကြည့်ပြီးတော့ခင်းတွေကမေးလောင်ပြီးလို့အပုံတွေထားပြတ်သွားပြီဒါပေမဲ့အလောင်းကမိကိုတွေချာမှာအထင်သာရှိနေတယ်လူကြီးတွေကလည်းမိမျိုးနဲ့ရှိုးကြပေမဲ့မရတော့ဘူးဒါကြောင့်လက်ရှုံနေပုံရတယ်လူတချို့ကတော့ထူးဆန်းလို့ရက်ကြည့်နေကြတယ်လို့တချို့ကပြန်ကုန်ကြပြီမိမလောင်ရင်တော့မိမြှုပ်ဖို့သာရှိတော့တယ်အယိုးပြထဲဖို့ခြင်းကိုအလောင်းမြှုပ်ရတဲ့ထက်ဆက်တူနေကြပြီဘာထူးလဲငါတူထူးတယ်ဦးကြီးကျင်းတူးတဲ့လူတွေကိုရက်ခိုင်းလိုက်တော့ဗျာမင်းအောင်ကအတန်မမနဲ့စကားပြောပြတာနဲ့မိဘုံနာအထီအောင်သွားပြီးတော့ကြေကွဲပြီးဆွနစ်စွာဖတ်ပေါ်လာတဲ့တန်နဲ့မင်းကငါလိန်တာမဟုတ်ဘူးကွာနှင်းနှင်းခိုင်ကငါရဲ့ချစ်သူငါမျိုးကိုဆက်ရောက်ခရဲကငါတို့ကချစ်သူတွေမင်းကကြိုက်ပါလေဆိုလို့ငါမင်းကိုလိုက်ပြောခိုင်းခဲ့တာမင်းကိုနှင်းနှင်းကပြန်ကြရင်တော့ငါနောက်ဆုတ်ပေးမှာပါငါနောက်ဆုတ်ပေးမှာပါသူလည်းမင်းကိုမကြိုက်ဘူးလေအဲ့ဒါကြောင့်မင်းကိုနားဝင်အောင်ဖြည်းဖြည်းချင်းပြောမလို့ဆုံးဖြတ်ထားတာအခုမင်းလှုပ်လိုက်တာကပျက်စီးသွားတဲ့ဘဝတွေဆုံးရှုံးသွားတဲ့တူအတပ်ပြီးတော့ငါနှလုံးသားရပါလေကွာငါကောကမှားတာမင်းကိုငဲမိတာဒါကောကငါမှားပါကွာငါကကြံ့ရစ်ခရမယ်ကောငါခွင့်လွတ်ပါတယ်တကယ်ချင်းငါခွင့်လွတ်ပါတယ်ကွာမင်းအောင်ရပါကွာပြင်ရအောင်ဟိုမှာလောင်းကိုမေးဆွနေပြီကွာလာကွာငါတို့လည်းစိတ်မကောင်းပါဘူးကွာ။လာ၊ပြင်ရအောင်နော်။မင်းအောင်လည်းရှာကြည့်တဲ့ငငယ်ငိုကြွေးနေသွေးဆုံးနေတဲ့စာရွက်ခေါက်လေးကိုမိဘုံတွေကိုလှမ်းထည့်လိုက်ပြီးတော့အရာအားလုံးကိုကြောခိုင်းကရွာကိုပြန်လာခဲ့ပါတယ်။ဒီမှာနေမဲ့ကျွန်တော်တင်ဆက်ပေးခဲ့တဲ့ပြဿနာတော့ခါဆက်လန်းလေးပြီးဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ။